လူချင်းမင်းတို့မင်္ဂလာပါ Tech Pantha မှာကြိုဆိုပါရစေဒီကနေ့ကျွန်တော်ပြောသွားပေးမှာကတော့တကယ်ကိုလွယ်ကူပြီးကလေးငယ်များအတွက် cartoon channel ကိုလုပ်ရမလဲဆိုတာကိုပြောသွားပေးပါမယ်ဒါမျိုး channel တွေလုပ်ဖို့အတွက်ဆိုရင်ကိုယ်အတန်လည်းထည့်စရာမလိုဘူးကိုယ်မျက်နှာလည်းပြစရာမလိုဘူးကင်မရာလည်းမလိုဘူး video editor လည်း professional မလိုဘူးတမျိုးပြောရမယ်ဆိုရင်တော့ application တစ်ခုအနေနဲ့ video download လုပ်မယ်ပြီး YouTube channel မှာ upload လုပ်မယ်ဒီပုံစံတိုင်းပါဒီ channel 100% monetize ဖြစ်မှာပါဒါမျိုး channel မှာ view တွေဒီလောက်များတယ်ဆိုတာတကယ်အောင်ပုတ်ကောင်းတယ်10ရက်15ရက်ထင်းတဲ့ကို view တွေအရန်ကိုတက်လာတာပါဒါမျိုး channel ကမြတ်ငွေတော်တော်များများကိုရှာနေပါတယ်ဒီတိုင်းပြောမယ်ဆိုရင်လူချင်းမင်းတို့ယုံမှာမဟုတ်ဘူးဒီမှာကြည့်လိုက်ပါတက်သေးတစ်ခုမဟုတ်ဘူး10ခု15ခုလောက် channel ရှိပါတယ်ဒီမှာကျွန်တော်ပြပေးလိုက်မယ်တက်သေးကြည့်ပြီဆိုရင်လူချင်းမင်းတို့လည်းတကယ်ယုံကြည်မှုရှိမှာပါဘယ်လိုမျိုးပုံစံဗီဒီယိုလုပ်ပြီး upload လုပ်ရမလို့ဆိုတာလည်းလူချင်းမင်းတို့သိမှာပါဒီမှာ channel တစ်ခုကိုကျွန်တော် open လုပ်လိုက်ပါပြီ game ဆိုတာ channel ဖြစ်ပါတယ်ဒီ channel မှာ4 million နီးလောက်ကို subscriber တွေရှိပါတယ်သူရဲ့ video view တွေကြည့်မယ်ဆိုရင်ပထမဆုံး video မှာ62 million view ရှိတယ်နောက်တစ်ခုမှာဆိုရင်46 million ရှိတယ်နောက်တစ်ခုမှရှိမယ်ဆိုရင်43 million view ရှိတယ်ဗီဒီယိုလေးမှာကျတော့41 million view ရှိတယ်ဒါမျိုးနဲ့ view တော်တော်များပါတယ်ဒီမှာကြည့်လိုက်ပါ38 30 28 million နဲ့ကို view တွေရှိပါတယ်ဘယ်လိုမျိုးဗီဒီယိုလဲဒါမျိုးဗီဒီယိုလုပ်ဖို့တကယ်ကိုလွယ်ကူပါတယ်ဒါကျတော့ gaming video ပါ Play Store နဲ့ application တစ်ခု down ပြီး game ဆော့ရမယ်ပြီးရင် screen recording လုပ်ရမယ်ဒါပဲလုပ်ရမယ်ပြီးရင်ကျွန်တော်တို့ YouTube channel မှာ upload လုပ်ရုံပါပဲဒီမှာကြည့်လိုက်ပါဗီဒီယိုမှာဘာမှ edit လုပ်ထားတာမရှိပါဘူးဒါပေမဲ့ game မှာဘာ edit သွားလို့မလို့ဟုတ်တယ်မလားကျွန်တော်တို့အတန်လည်းထည့်စရာမလိုဘူးဒီမှာတင်ထားသမျှဗီဒီယိုတွေအားလုံး normal ဗီဒီယိုတွေပါပဲကျွန်တော်တို့ Play Store မှာရှာလို့ရပါတယ်ဒီအတိုင်းပဲကျွန်တော်နောက်တစ်ခု channel ပြပေးလိုက်ပါမယ်နောက်တစ်ခု channel ကျတော့ gaming LT ဒါကတော့ကျွန်တော်ရဲ့တငယ်ချင်းရဲ့ channel ဖြစ်ပါတယ်ဒီမှာလည်း million နဲ့ GB view တွေရှိပါတယ်ကျွန်တော်ရဲ့တငယ်ချင်း channel ပဲဒီမှာကျတော့သူ2လလောက်ရှိသွားပါပြီဒါအလုပ်တာဗီဒီယိုထည့်တာ2လကျော်လောက်ပဲရှိသေးတယ်2000ခွဲနီး subscriber ရတော့မှာဖြစ်ပါတယ်ဒီမှာကြည့်လိုက်ပါ4 million နီးလောက်ကို view ရှိတော့မှာဖြစ်ပါတယ်အောက်မှာလည်း view တွေရှိပါတယ်နော်ဒီမှာ1000ကျော်တွေပဲနော်ဒီ channel အသစ်မှာဒီလောက် view လာတာဆိုရင်အလားအလာကောင်းပါတယ်ဒီမှာကျွန်တော်တို့ upload လုပ်ရမှာကတော့လွယ်လေးပါ game လေးကိုကစားပြီးကျွန်တော်တို့ upload လုပ်ရမှာဖြစ်ပါတယ်ဒီဗီဒီယိုတွေကကျွန်တော်တို့ Play Store မှာယူလို့ရပါတယ်ဘယ်လိုယူရမလဲဆိုတာကျွန်တော်ပြောသွားပေးပါမယ်လွယ်လေးပါnormal video တွေပဲထည့်ထားပါတယ်နောက်တစ်ခု channel ပြပေးအောင်ပါမယ်ဒီမှာ gaming show ဆိုပြီးမှရှိပါတယ်ဒီမှာလည်းကြည့်လိုက်ပါ subscriber တွေ8000နီးလောက်ရှိသွားပါပြီ view တွေဆိုလည်းဒီမှာ 1.5 million ထိရှိပါတယ် 1.3 million ရှိပါတယ်ဒီ channel လည်းကြည့်လိုက်မယ်ဆိုရင်ဗီဒီယိုကအပုတ်40လောက်ပဲတင်သေးတယ် subscriber တော့8000လောက်ရထားပါတယ် view တွေဆိုရင်လည်းဗီဒီယိုတစ်ပုတ်မှာ view တွေမနည်းဘူးဒါမျိုး channel တွေစတော့ဘာကောင်းလဲဆိုတော့ international ပေါက်ပါတယ်နော် international အတွက်ရပါတယ်နိုင်ငံတကာကြည့်တော့ပိတ်ဆန်နေကြတော့ကျွန်တော်တို့တော်တော်များများ RPM ကောင်းပါတယ် CPM RPM တွေတော်တော်ကောင်းပါတယ်အဲဒါကြောင့်ဒါမျိုး channel တွေကိုလုပ်စေချင်ပါတယ်ကျွန်တော်တို့ game ဆော့တဲ့ညီကိုတွေညီမတွေအတွက်ဆိုရင်တော့ gameဆော့တဲ့အချိန် screen recorder ပဲလုပ်လိုက်ပါ screen record လုပ်ပြီးမှအဲ့ video တွေကိုနည်းနည်းပါးပါး edit လုပ်ပြီး YouTube မှာ upload လုပ်မယ်ဆိုရင်တော်တော်များများငွေရှာလို့ရပါကို game တွေလည်း category တစ်ခုဆိုတစ်ခုပဲထည့်ပြီးမှ4-5-6မိနစ်စာလောက်ပဲ record လုပ်ပြီးထည့်လို့ရပါတယ်ဒီမှာနောက်တစ်ခု game channel ကြည့်မယ်ဆိုလည်းဒီမှာ e-drag game player TV ဆိုပြီးမှရှိပါတယ်ဒီမှာလည်းကြည့်လိုက်ပါ view တွေဆိုမနှဲပါဘူးဒါမျိုး channel တွေကအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်တို့မသိလို့မလုပ်ဖြစ်တာပါတချို့ကြတော့လည်းသိတယ်လို့ဆိုတော့လောက်တာအများကြီးပါဒီမှာကြည့်လိုက်ပါဗီဒီယိုတွေက normal ပါပဲဒီမှာကျွန်တော်တက်သေးဒီလောက်အထိပြပေးပြီးပဲဒါပေမဲ့လူချင်းမင်းတို့လည်းတခုတော့ရှိမှာပေါ့ဒါမျိုးဗီဒီယိုတွေမှာတော့ copyright strike တွေပါလာလိမ့်မယ်ပေါ့နော်လုံးဝစိတ်ချပါနီးလန်းရှိပါတယ်ကျွန်တော်ရှေ့မှာပြောတော့ပြပါမယ်ဘယ်ပုံစံနဲ့ edit လုပ်ပြီးမှထည့်ရမလို့ပေါ့နော်ဘာဖြစ်လို့ copy မလာဘူးလို့ဆိုတော့ game company တွေကသူတို့ရဲ့ game တွေကို promotion လုပ်ဖို့ခွင့်ရပေးပါတယ်တစ်ခုကဘာလုပ်ရမလဲဆိုတော့သူရဲ့ game ရဲ့ link ကိုကျွန်တော်တို့ရဲ့ description မှာဒီပုံစံအတိုင်းဒီမှာပြထားတဲ့အတိုင်း share လုပ်ရမှာဖြစ်ပါ
သူရဲ့ link ကို share လုပ်ပေးထားတယ်ဆိုရင် copyright strike မလာပါဘူးအဲ့ဆို company တွေရဲ့အတွက်လည်းကောင်းပါတယ်သူတို့အတွက် free promotion လုပ်ပေးနေရတော့သူတို့ရဲ့ link လည်းပေးထားတယ်ဆိုရင် company တောင်ပိတ်ဆံပေးပြီးမှတော့သူများစီလုပ်ခိုင်းပါတယ်ဒါမျိုးလုပ်ပေးတယ်ဆိုရင် company ကလုံးဝ strike မပေးပါဘူးဒီမှာ video တစ်ခုကိုဖွင့်မယ်ဆိုရင်လည်းဒီအောက်မှာကြည့်လိုက်ပါဒီ channel တမားလည်းဒီမှာ download game ဆိုပြီးမှသူရဲ့ link ကိုဒီတိုင်းပဲပေးထားပါတယ်ဘယ်လိုသွားရှာရမလဲဆိုလဲလွယ်လွယ်လေးပါဒီမှာသူတို့ရဲ့ video ကိုဖွင့်လိုက်မယ်ဆိုရင်ဒီအောက်မှာ link ပေးထားပြီးသားနော်ဆိုတော့အဲ့ link ကိုတစ်ချက်နှိပ်ပြီးဆိုရင်ကျွန်တော်တို့တိုင်းအဲ့ application ကိုရောက်မှာ monetize အနေနဲ့စိတ်ထဲမှာ monetize မှာဖြစ်ဖို့ဆိုပြီးမှစိတ်ထဲမှာဖြစ်နေတယ်ဆိုရင်အဲ့ဒါကိုလည်းကျွန်တော်ပြပေးလိုက်ပါမယ်ဒီမှာသူတို့ရဲ့ channel တစ်ခုခုကို open လုပ်လိုက်ပါဒီမှာကြည့်လိုက်ပါနော် thanks ဆိုတဲ့ button လေးရှိပါတယ်ဒီ thanks ဆိုတဲ့ button က monetize အောင်တဲ့ channel မှာပဲပေါ်တာပါနော်အဲ့ဒါကြောင့်ဒါမျိုး content တွေလည်း monetize ဖြစ်တဲ့အိတ်ချပါနောက်တစ်ခု channel ကိုလည်းသွားကြည့်မယ်ဆိုရင်နောက်တစ်ခု channel ရဲ့ video ကိုဖွင့်လိုက်မယ်ပြီးရင်ဒီမှာသွားကြည့်လိုက်မယ်ဒီမှာကြည့်လိုက်ပါဒီမှာလည်း super thanks ဆိုတဲ့ button က on ရှိပါတယ်နော်ဒါလည်းစိတ်မချဘူးဆိုရင်ဒီ channel ရဲ့ link ကို copy လုပ်လိုက်ပါပြီးရင် Google မှာသွားပြီးမှ check monetize ဆိုပြီးမှသွားရှာလိုက်ပါဒီမှာကြည့်လိုက်ပါဒီ channel ရဲ့ link ကို paste လုပ်လိုက်တာနဲ့ Google ကဒီမှာmonetize ရှိတယ်ဆိုပြီးမှအတိမပြုပါတယ်တခုပဲတတိထားရမှာကတော့ဘယ် game ရဲ့ video record လုပ်လဲအဲ့ game ရဲ့ download link ကိုကျွန်တော်တို့ description အောက်မှာပေးထားရမှာဖြစ်ပါတယ်ကိုကြိုက်တဲ့ game ကိုကစားပြီး record လုပ်ပြီးမှ YouTube မှာ upload လုပ်ပါသူရဲ့ download link ကို description မှာပေးမယ်ဆိုရင် monetize လည်းဖြစ်မယ် strike လည်းမလာတော့ပါဘူးပြီးရင်ကျွန်တော်တို့ငွေလည်းအများကြီးရှာနိုင်ပါတယ်အဲ့ game တွေကဘယ်ကရှာရမလို့ဆိုရင်တော့နော်သူတို့ရဲ့ channel မှာဝင်ကြည့်လိုက်ပါတကယ်စိတ်ဝင်စားကောင်းတဲ့ video တစ်ခုကိုဖွင့်ကြည့်လိုက်ပါကိုစိတ်ဝင်စားပြီးဒီ video ကိုလုပ်ချင်တယ်ဆိုရင်အဲ့ video ကိုတစ်ချက်ဖွင့်ပြီး description မှာကြည့်လိုက်ပါသူတို့ link ပေးထားပါတယ်အဲ့ link ကိုတစ်ချက်ဝင်ပြီးမှအဲ့ game မှာပဲရှိမှာပါအဲ့ game ကိုဆော့ပြီးမှ report လုပ်ပြီးလုပ်နိုင်ပါတယ်နောက်တစ်ခုကျတော့ဘာရှိတယ်ဆိုရင်ကိုက Play Store မှာပဲတိုက်ရိုက်သွားပြီးမှလည်းgame ကို search လုပ်နိုင်ပါတယ်ရှာနိုင်ပါတယ် Play Store မှာသွားမယ်ဒီမှာ game ဆိုတာရှိမယ်ပြီးရင်ဒီဖက်မှာ category ဆိုတာ option ရှိတယ်ဒီ category ကိုတစ်ချက်နှိပ်မယ်ဒီ category မှာအမျိုးမျိုးရှိပါတယ် racing game ဆိုရင် racing game အမျိုးမျိုးဒီမှာ category wise ရှိပါတယ်ဒီမှာ fighting game ယူမလား racing game ယူမလား role playing game ယူမလား sport game ယူမလားအမျိုးမျိုးဒီမှာရှာလို့ရပါတယ်ကိုကြိုက်တဲ့တစ်ခုကိုဒီဟာနဲ့ download လုပ်လိုက်ဒီမှာကျွန်တော်တစ်ခု download လုပ်လိုက်ပြီကျွန်တော်ဒီမှာ game တစ်ခုဆော့လိုက်မယ်ဒီမှာဖွင့်လိုက်မယ်ဒီကားကိုတစ်ချက်ဖွင့်လိုက်မယ်ကျွန်တော်ဒီမှာကားကို select လုပ်လိုက်ပြီကျွန်တော် game ကို start လုပ်လိုက်မယ်ဒီမှာလူတစ်ယောက်လာပါပြီလူတစ်ယောက် character ကိုလည်းကျွန်တော် select လုပ်မယ်ပြီးရင်ကားပေါ်သွားစီးလိုက်မယ်ဒါပေမဲ့ game မစခင်ဒီမှာ screen recording တော့လုပ်ရမယ်နော် screen recorder ဖွင့်ပြီးမှ record လုပ်ထားရမှာဖြစ်ပါတယ်ကျွန်တော်ဒီမှာ start လုပ်လိုက်ပြီးသွားပြီဒီမှာတစ်ခုပြောချင်တာကတော့တကယ်လို့လူချင်းမင်းတို့အတန်ပေးချင်တယ်ဆိုလည်းအတန်ပေးမယ်ပြေးပြီးမောင်းပဲညာအဲ့လိုမျိုးပေါ့နော်ကိုအတန်နည်းနည်းဗီဒီယိုကပိုကြည့်လို့ကောင်းအောင်လုပ်ချင်တယ်ဆိုရင်လည်းလုပ်လို့ရပါတယ်နော်အင်္ဂလိပ်လိုနည်းနည်းပါးပါးတတ်တယ်ဆိုရင်အင်္ဂလိပ်လိုလည်းပြောနိုင်ပါတယ်မောင်းလည်းကိုတတ်တဲ့ဘာသာစကားနဲ့လည်းပြောလို့ရပါတယ် wow အဲ့လိုမျိုးပေါ့နော် left right run အဲ့လိုမျိုးပေါ့ဟိုအဲ့လိုမျိုးအတန်လည်းပေးနိုင်ပါတယ်တကယ်လို့မပေးချင်ဘူးဆိုလည်းမပေးနဲ့ဘာမှမဖြစ်ဘူးဒီလိုသွားမယ်နော်ဗျာအားလုံးပြေးကုန်ကြပြီအားလုံးပြေးပြီကျွန်တော်ခြံခဲ့ပြီလိုက်မဟေးအဲ့လိုမျိုးပုံစံနဲ့ပေါ့နော်အဲ့လိုမျိုးလို့ဒီမှာကျွန်တော်လိန်ထဲဝင်သွားပါပြီကဲပြီးရင်ဒီမှာဒီ video skip လုပ်လိုက်မယ်နော်ဒီမှာ part 2ရောက်လာ level 2ရောက်လာပါပြီ level 2မှာလည်းကျွန်တော်ပြန်စမယ်ဒီမှာကျတော့ကျွန်တော် level 2မှာပို့ပြီးမှမောင်းကောင်းမယ်ထင်ပါတယ် level 2ကိုသွားမယ် level 2မှာထပ်မောင်းတော့မယ်တခုပြောချင်တာကလူချင်းမင်းတို့ဒီမှာအတန်မထက်ချင်ဘူး music နဲ့ထက်ချင်တယ်ဆိုရင်ကျွန်တော် Telegram မှာ join ပါ description မှာကျွန်တော် Telegram channel link ပေးထားပါတယ်အဲ့မှာသွားပြီးမှကျွန်တော် music တွေပေးထားတယ် music တွေကို download လို့ရပါတယ်နော်အဲ့ music တွေက free ပါနောက်တစ်ခုကျတော့ Kind Master လည်းကျွန်တော်ပေးထားပါတယ် watermark မလာတဲ့ Kind Master အဲ့ဒါလည်း download ယူနိုင်ပါတယ်ဒီခါတော့ကျွန်တော်မောင်းလို့ကောင်းပါတယ်မောင်းနေပါတယ် second ကဲကျွန်တော်ရန်သူတွေကိုကြော်တက်ချစ်တက်ကြပြီ
ကဲကျွန်တော်ဒီမှာအမှတ်တွေလည်းရလာပါပြီ130 speed နဲ့မောင်းနေပါတယ်ကဲဒီမှာကျွန်တော်နံပါတ် second နေရာရောက်လာပါပြီကဲဒီတိုင်းပဲကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်ဒီတိုင်းပဲ second record လုပ်ပြီးမှကျွန်တော်တို့ဗီဒီယိုလုပ်ရမှာဖြစ်ပါတယ်ဒီမှာကျွန်တော် second recorder ပိတ်လိုက်တော့မှာမယ်ဒီမှာ2မိနစ်ခွဲလောက်ကျွန်တော်ဗီဒီယိုရပါပြီဒီပုံစံတိုင်းကျွန်တော်တို့ဗီဒီယိုလုပ်ပြီး YouTube မှာတင်လို့ရပါတယ်ဒါပေမဲ့ဒီမှာကျွန်တော်ပြောပြရမှာက3-4ချက်ရှိပါတယ်နံပါတ်1အနေနဲ့ကတော့ဗီဒီယိုကကလေးကာတွန်းဗီဒီယိုဖြစ်ရမယ်နော် this video for kids ဆိုတဲ့နေရာမှာကျတော့ yes ထားရမယ် category မှာကျတော့ဘာထားရမလဲ category မှာ entertainment ပဲထားပါဒါပေမဲ့ဒီဗီဒီယိုကိုကောင်းတာတဲ့ကောင်းအောင်ပိုပြီး grow မြန်လုပ်ချင်တယ် view များအောင်လုပ်ချင်တယ်ဆိုတော့လူချင်းမင်းတို့အကြံဉာဏ်တစ်ခုထပ်ပေးချင်တယ်အတန်လေးနဲ့ဆွဲဆောင်မှုရှိအောင်အတန်လေးလုပ်ပြီးမှဗီဒီယိုကိုလုံးဝhot clip တွေကိုပေါ့နော်နည်းနည်းတကယ်မိုက်တဲ့ clip တွေကိုရွေးပြီးမှ edit လုပ်ပါ edit လုပ်ပြီးမှ music လေးပဲထည့်ကိုရဲ့ voice လေးပဲထည့်အဲ့လိုမျိုးလုပ်ပြီးမှတင်မယ်ဆိုလဲတော်တော်လေးလူကြည့်များပါတယ်ဒါတွေကြတော့ကလေးတွေပဲကြည့်မယ်ဆိုတော့ကလေးတွေကသိတဲ့အတိုင်းပဲတော်တော်မြူးတယ်ဆိုရင်ကလေးတွေကဗီဒီယိုတစ်ပုတ်ကိုထပ်ခါဘယ်နှခါတော့အဲ့တစ်ပုတ်ကိုပဲကြည့်ကြတော့ view တွေကတော်တော်များများကိုတက်ပါတယ်ဒီမှာနားမလဲတာတွေရှိတယ်ဆိုလဲလူချင်းမင်းတို့ comment မှာမေးနိုင်ပါတယ်ကျွန်တော်ရဲ့ Telegram မှာလည်းမေးနိုင်ပါတယ် Telegram မှာကျွန်တော်ဗီဒီယိုတိုင်းရဲ့ description အောက်မှာပေးထားပါတယ်ကဲနားမလဲတာရှိရင်လည်းcomment လုပ်ပါကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ရှိပါတယ်